အားလုံးပဲမင်္ဂလာပါရှင် LS Go Story ကနေပြန်လည်ကြိုဆိုလိုက်ပါရစေ။ဒီနေ့မှာတော့ပရိသတ်တွေအတွက်စာရေးဆရာခွန်ရေးသားထားတဲ့မှန်တဲကလူဆိုတဲ့ဇာတ်လမ်းလေးကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ကျွန်ုပ်ကနေရထိုင်ရပြင်နာနဲ့ပုံတလုံးကံပေါင်ပေါ်ကိုလင်းညံခံထွက်လျှောက်ရန်တွေးမိတယ်။ယခုလိုလားပြညများမှာကံပေါင်မှာလူများအပြည့်ရှိတတ်တယ်။ကျွန်ုပ်ကစပင်းယူပြီးကံဘက်ကိုဦးတည်လိုက်ပါရစေ။ကံဘေးရှိထိုင်ကုန်တန်းလွတ်တဲ့နေရာမှာစပင်းကိုထောင်ပြီးခုံတန်းပေါ်မှာထိုင်နေလိုက်တယ်။ကျွန်ုပ်ကဆက်လက်မင်းကြီးပြီးလှိုင်းနှင်းငယ်ထနေကံရည်ပြင်ကိုညိတ်သက်စွာငေးနေမိပါရဲ့။ကံဘေးရှိထိုင်ကုန်တန်းလွတ်တဲ့နေရာမှာစပင်းကိုထောင်ပြီးခုံတန်းပေါ်မှာထိုင်နေလိုက်တယ်။ကျွန်ုပ်ကဆက်လက်မင်းကြီးပြီးတော့လှိုင်းနှင်းငယ်ထနေတဲ့ကံရည်ပြင်ကိုညိတ်သက်စွာငေးနေမိတယ်။ကံရည်ပြင်အဆုံးမှာမြင်ရတဲ့ညောင်ညူပင်နဲ့အတူမာဂျူရီမင်းများထိုင်ထိုင်လင်းနေတဲ့ပင်တရာဟိုတယ်ကြီးကိုတွေ့ရပါတော့တယ်။ထိုလမ်းကြားလေးမှာရှင်နေဦးတဟိုသွားလာနေပါရဲ့။သူကကျွန်ုပ်ကမိများထိန်ထိန်လင်းနေတဲ့စိမ့်ပြပြနဲ့ရွှေဝါရောင်တို့ရောနှောထားတယ်။ရွှေဥမင်ခုကိုအမတ်မထိန်ငေးမောနေမိတယ်။အချိန်ဘလောက်ကြာအောင်ငေးနေမိမှမသိဘူး။ကျွန်ုပ်နားထဲမှာရေချိုးစိတ်ကရေတပွန်းပွန်းချိုးတန်ကြားမှတတိဝင်လာကဒီချိန်ကြီးဘယ်ကလူရေလာချိုးနေပါလဲလို့တွေးနေမိတယ်။ကျွန်ုပ်ကခဲထားတဲ့ဆက်လက်ကိုကြည့်လိုက်ရာစာတန်းနှာထိပင်ရောက်နေပြီ။ထိုဆက်လက်တို့ကိုလွှတ်ပြလိုက်ပြီးနောက်တက်တလိထုတ်ကမိညင်နေစဉ်ကျွန်တော်ရဲ့အာယုံကရေကူးတဲ့အတန်ဘက်ကိုရောက်သွားတယ်။ဗစက်အဟောင်းသားဖြစ်ထိုရေကူးနေတဲ့သူကိုကြည့်လိုက်မိတယ်။ဝါဝန်းသောအသားရည်နဲ့ရှေးလျားနတ်မောင်နဲ့သပင်ရှေးကြီးကိုငုံကာလျှော့နေတယ်။ပုံပြပြမိအောင်အောင်မှမြင်တွေ့ရတဲ့သူမရဲ့အလှကနတ်သမီးအလားထင်ရတယ်။ဒီချိန်မင်းကလေးတစ်ယောက်တည်းရေလာကူးရတာကတော်ရုံတတိနဲ့မရဘူး။ထိုမင်းကလေးကကျွန်တော်ကြည့်နေတာကိုသိလို့ထင်ပါတယ်။ကျွန်တော်ဘက်ကိုရောက်လာပြီးမျက်စောင်းတစ်ချက်ထိုးတယ်။သူမရဲ့မျက်ဝန်းကိုမြင်လိုက်ပြီးကျွန်ုပ်ရဲ့ရှင်ထဲမှာမြည်သည့်ခံစားချက်တွေဖြစ်ဝင်သွားတယ်လည်းမသိဘူးကျွန်ုပ်ကခေါင်းအမြန်လှည့်လိုက်ပြီးမသိတလို့နေလိုက်တယ်မိန်းကလေးကကန်ထဲမှာတက်လာပြီးပုံထားတဲ့အဝတ်တွေကိုလဲလိုက်တယ်ကျွန်ုပ်ကဆက်လက်မိကိုရင်းနှီးအောင်ဖွာလိုက်ပြီးကန်ရည်ပြင်ကိုထပ်တလဲလဲငီးနေလိုက်ပါတယ်သူစဉ်နောက်မှတယောက်ယောက်ကကျွန်ုပ်ရဲ့နောက်ကျိုးကိုပုတ်လိုက်ပြီးဟေးရှင်ကျမရေချိုးနေအောင်ချောင်းကြည့်နေရလားဟင်မဟုတ်ပါဘူးဒီချိန်ကြီးဘသူရေလာကူးနေလဲလို့ကြည့်ကြည့်တာပါโอ้ดาเล่ช้องจีดาเว้ยมะล่ะบ่ฮู้ป่าวซุนเน่ท้าไปไล่เมหมอบุโลเว้ยดันนี่ชิงกะเบยแยกกั่กกะเล่ตะค้ามาบ่ตุ้บุป่าวงาดิมยุบัวหมอบุเล่ตะจาเนียกะลาราดันนี่อมิกะญาจีมินจียีลากู้เนบงท่องยินกันเนอนีนาแยกกั่กกะเทนเน่บ่ฮู้บุจม่าเล่ดิโยยอกดามะจาเตอูหิเอ้อห่าโออภอมาบาเว้ยยีลากู้เย่เด้อีลียีลากู้ดาเว้ยบ่ตุ้จอกเสียลุโลเล่အဲ့လိုမဟုတ်ပါဘူးကျွန်တော်ပြောတာဟိုလေအမေကဒီရမျိုးကံမဟုတ်ဘဲနဲ့ညာကြီးကံထဲကိုရေလာကူးရဲလို့ပါရှင်ကတော့ရှိတာပဲလာကူးရဲလို့ပဲဒီတိလာနေပြီလေကျွန်ုပ်ကိုမျက်စောင်းထိုးလိုက်တယ်လမ်းလျှောက်နေသူတချို့ကလမ်းဘေးရှိထိုင်ကောင်မှထိုင်ကစကားပြောနေတဲ့ကျွန်ုပ်တို့ကိုအထူးဆန်းတပွဲကြီးကတီတူတီတူနဲ့ပြောနေကြတယ်ကျွန်တော်လဲကြောင်အန်းနဲ့ဟိုလေအမေကျွန်တော်ပြန်တော့မယ်အမေလဲပြန်တော့လူတွေကျွန်တော်တို့ကိုတမျိုးမြင်နေကြပြီရှင်ကြောက်တာပဲလားမဟုတ်ဘူးလေကျွန်တော်ပြောတာကလူတွေအမိကိုအမြင်ဆောင်သွားမှကြောက်လို့ပါ။ကျမကယူမဆိုင်ဘူး။လူတွေကကိုမြင်ရအောင်ပြောတတ်ကြတာ哦။သူမကအဲ့ဒါလိုပြောလိုက်လို့ကျွန်ုပ်ကလည်းလက်လျှော့လိုက်ပြီ။အေးကွာအမိတဘောပဲကျွန်တော်ပြန်မယ်။အမိလည်းဒီမှာကြာကြာသိပ်မနေနဲ့။မိန်းကလေးတယောက်တည်းအမောင်နဲ့ကြာကြာနေလို့မကောင်းဘူး။သိပါတယ်တကယ်။သူမကအဲ့ဒါလိုပြောပြီးကျွန်ုပ်ကိုမျက်စောင်းတစ်ချက်ထိုးလိုက်တယ်။ကျွန်ုပ်ကထောင်ထားတဲ့စပင်းကိုယူလိုက်ပြီးနင်းလိုက်ပါတယ်။၄-၅ချက်လောက်နင်းလိုက်ပြီးအနောက်ကိုပြန်လှည့်ကြည့်လိုက်တယ်။ဟင်ဆနကကောင်မလေးလမ်းလျှောက်တာမြင်လိုက်တာရောမဟုတ်မှလွယ်ရောလမ်းကွေ့နေရာကိုဝင်သွားတာများလားကျွန်ုပ်ကဆနကကောင်မလေးကိုမမြင်တော့လို့လမ်းကွေ့နေရာကိုဝင်သွားတယ်လို့မှတ်လိုက်တယ်စပိန်ငါးကလောက်ပဲနေရသေးတယ်ကျွန်ုပ်နဲ့သူမရဲ့အကွာဝေးကဘလောက်မှမဝေးဘူးဒီကွာဝေးကသူမလမ်းအမြန်လျှောက်ရင်ပင်ဝေးဝေးကိုမရောက်တော့သေးဘူးဤကနသူမလမ်းကွေ့တနေရာကိုဝင်သွားတာပဲဖြစ်ရမယ်ကျွန်တော်အိမ်ပြန်ရောက်တာနဲ့ကိုလက်တန်စင်ကဖျားရှိခေါ်တယ်ဒီနေ့ကျအင်္ဂလိပ်ထဲမှာကျွန်တော်မှလွယ်ပြီဘယ်သူမှမရှိဘူးကျွန်ုပ်တယောက်တည်းအေးအေးလူလူနေချင်လို့လာရောက်နေထိုင်ခြင်းလည်းဖြစ်တယ်ကျွန်ုပ်ကဖျားရှိခိုးပြီးအိတ်ခမ်းထဲကိုဝင်ကဒါတရဲ့ညမဖက်ရဆောင်းကိုဖတ်နေလိုက်တယ်ထိုစဉ်ပြင်ပတ်မှာဒေါက်တာဆိုတဲ့တကားကောက်တန်နဲ့အတူတကားခဏဖွင့်ပေးပါအောင်ဆိုတဲ့မင်းကလေးအတန်လွန်းလွန်းလေးကိုကြားလိုက်ရတယ်ဒီချိန်ကြီးဘဲကကောင်မလေးကတကားလာဖွင့်ခိုင်းနေပါလေကျွန်ုပ်ကဖက်လက်စာဆောင်းကိုမှောက်ထားလိုက်ကတကားနားကိုတွားလိုက်တယ်ကျွန်ုပ်ကနီးနားမှာအိမ်နီးချက်မှာဖွင့်ခိုင်းနေတင်ပြီးတကားလာဖွင့်ခြင်းဖြစ်ပါတယ်။တကားဖွင့်နေဆိုပေမဲ့ကျွန်ုပ်ခေါင်းတပြူစာတောက်ဖွင့်လိုက်ခြင်းဖြစ်တယ်။ဟင်အမေဟုတ်တယ်လေလန့်သွားလို့လား။
မမဟုတ်ဘူးလေငါအိမ်ကိုဘယ်လိုလုပ်သိရလဲအဲ့တဲ့ကိုဒီလိုပဲရှက်ပြီးတော့အဲ့ခံတော့မှာလားအဲ့မိသွားလို့လားအိမ်နဲ့ဝင်ကျွန်တော်ကသူ့မကိုအဲ့ခန်းနဲ့ကိုခေါ်လိုက်တယ်ထောင်းတော့ကျွန်တော်စားစရာသွားပြန်လာအောင်မယ်နေကူအဝစားစရာမလို့ကျမအကူကြီးတောင်းစရာရှိလို့လိုက်လာတာပါဟင်လိုက်လာတာဟုတ်လားကျွန်တော်ပြန်တော့ဘာသူ့မှမမြင်မိပါဘူးဒီအကြောင်းတွေနောက်မှကျမပြောပြမယ်ကျမအကူကြီးမလားယင်ကျွန်တော်ကဘာဖြစ်နေမှမသိသူပြောတာကိုအတွန်းအတက်မနေပဲပြောကြည့်လေကျွန်တော်ဘာကူညီရမလဲဟိုလေရှင့်နမယာကိုစောကိုကိုဟုတ်ပါတယ်နော်ဗျာဒုတိယမေကျွန်တော်အံ့ဩမိပါတယ်ကျွန်တော်နဲ့တကားမျှသာစကားပြောပူးခဲ့တဲ့သူမကကျွန်တော်ရဲ့နမည်အင်ကိုတာမကတိနေချင်းချောင်းဖြစ်ပါတယ်ရှင်ကူညီမလားလို့သူမနောက်တဲ့စကားကိုဆိုမှကျွန်တော်အသိစိတ်ပြန်ဝင်ပြီးတော့ဟိုအဲဟာဟိုရီအဲရီမလုပ်ပါနဲ့နော်ကူညီပါကျွန်မတကယ်အကူညီလိုလို့ပါနော်သူမကမျက်နှာငယ်လေးနဲ့ဆိုလာတာကြောင့်ကျွန်ုပ်ကတနာစိတ်ဝင်လာပြီ။ကုညီမဲ့ဘလို့ကုညီရမလဲပြောလေ။တကယ်နော်ရှင်ကတိပဲ။ပြီးပါတယ်ဗျာကတိ။သူမကကျွန်ုပ်နဲ့လက်တန်းချင်းချိန်လိုက်ပြီးကတိလှုပ်လိုက်တယ်။သူမရဲ့ဖြူဝန်းသောမျက်နှာလေးမှာလည်းဝမ်းတာတဲ့အရေးရောင်နဲ့အထင်းသားပေါ်နေပါတော့တယ်။ရှင်မနဲ့ပြန်ရွှေဥမင်ကူကိုလာခဲ့နော်။ကျမစောင့်နေမယ်ရှင်တကယ်လာခဲ့နော်။တကုတတိထားမှာကရှင်ကားလန်းဘက်ကနေတက်မလာနဲ့နော်။ကျမကိုတွေ့ရမှာမဟုတ်ဘူး။လေကားတဲ့အတိုင်းသာတက်လာခဲ့ကျမတေချာပေါက်ဆောင်နေမှာဒါနဲ့ကျမနာမည်ကယေစုထွေးနော်ဒါပဲကျမပြန်ပြီဆိုပြီးတော့သူမမတက်ရက်လိုက်တယ်ကူညီရမယ့်အကြောင်းလည်းတစ်ခုမှမပါပါလားကျွန်ုပ်ကမရှုံမရှင်းပြောထားတဲ့သူမကိုနင်းငယ်စိတ်တော်မီလို့အသက်နည်းနည်းကျေလိုက်မိတယ်ဟုတ်တော့မနေ့မှကျမပြောပြမှာပေါ့ဆိုကမျက်နှာငယ်လေးနဲ့ထပြန်သွားတယ်ကျွန်ုပ်ကသူမကိုလိုက်မပို့တော့ပဲတကားကိုပိတ်ကချက်ကိုတေချာထိုးလိုက်တယ်အိတ်ခန်းထဲကိုဝင်လိုက်ပြီးတာတေစာကိုစံပတ်တော့ပဲမိမိကအိတ်လိုက်ပါတော့တယ်။ကျွန်ုပ်ကမနှက်စောစောအိတ်ရထပြီးအစာပြေအီကြာကွေးနဲ့လက်ဖက်ရည်တောက်ထားလိုက်တယ်။ရေတန်တပူးဆောင်ပြီးသူမနဲ့ချိန်ထားရရွှေဥမင်တောင်ကိုလေကားတက်လမ်းလေးအတိုင်းတက်လာခဲ့တယ်။ရှည်လျားတဲ့လေကားတက်လမ်းလေးကိုနားလိုက်တက်လိုက်နဲ့လှုပ်ရင်နောက်ဆုံးမှလေကားတက်အဆုံးကိုရောက်လာတယ်။ကျွန်ုပ်ကဟိုကြည့်ဒီကြည့်နဲ့သူမကိုတွေ့လို့တွေ့ညာရှာကြည့်တယ်။ဒါပေမဲ့သူမကိုရှာမတွေ့ဘူး။သူမမရောက်သေးတာနေမှာပဲလို့စိတ်ထဲမှတ်ကယူလာတဲ့ရေဘူးကိုဖုံးဖွင့်ကမောတောင်းလိုက်တယ်။ကျွန်ုပ်ကသူမကိုရောက်လာနှုတ်နဲ့စောင့်နေပေမဲ့အချိန်သာကြာသွားတယ်။သူမကရောက်မလာခဲ့ပါဘူး။ကျွန်ုပ်ထိုင်ရအနေနာအောက်ခံလေးပေါ်မှာလက်ကောက်ဆဲကျိုးနဲ့တိုင်းရင်သားရုပ်ကလေးတွေရောင်းသူသားရှိတယ်။ကျွန်ုပ်ကလက်မပတ်ထားတဲ့နိုင်ကိုကြည့်လိုက်ပြီးစေနိုင်အောင်ထိုးနေပြီးမလာတော့တာပဲနေမှာပါဆိုပြီးထပြန်လှုပ်တယ်။သူကပစ္စည်းပစ္စယတွေမနိုင်မနှင်းတင်လာတယ်အဖွားကြီးတအုပ်ကိုတွေ့လိုက်ရတယ်။သူကကျွန်ုပ်ကသူ့အဖွားကိုကူညီပေးရင်အနာကိုသွားလိုက်ကသူတည်လာတဲ့ပစ္စည်းတွေကိုကူတည်ပေးလိုက်တယ်။သူ့အဖွားကပရင်လဲဆွဲရှည်ကြီးတွေကိုတကုံးမကဆွဲထားတယ်။သူမရဲ့တွန့်နေတဲ့ပရင်တွေကိုပိုတွန့်တဲ့အထိပြုံးလိုက်ကကျေးဇူးပါပဲလူကလေး။အဖွားကဒီ ਉਹ ရှေးဟောင်းပစ္စည်းတွေရောင်းမလာတာကွယ်လူကလေးကရှေးဟောင်းပစ္စည်းတွေကိုစိတ်ဝင်စားလား။ဟိုကျွန်တော်စိတ်ဝင်စားပါအဖွား။တကယ်ပေါ့စိတ်မဝင်စားတာ။အဖွားကကျွန်ုပ်ကိုမျက်မှောင်ကျုပ်ပြီးမေးလိုက်ခြင်းဖြစ်ပါတယ်။သူ့အကြည့်မှာကျွန်ုပ်ထိတ်လန့်သွားတယ်။ကျွန်ုပ်လည်းစကားကိုပြန်ပြန်ပြောလိုက်ကစိတ်ဝင်စားပါတယ်ဖွား။ဒီလိုမှပေါ့ကွယ်။ကဲဒါဆိုရင်ဒီရှေးဟောင်းမှန်ကြီးကိုယူသွား။ဘသူ့မှာပြန်မရောင်းရအောင်နော်။ဟိုကျွန်တော်ပတ်စံမပေါင်းပြ။မနက်ကအလောတကြီးတက်လာရလို့ကျွန်ုပ်ပင်စကားမဆုံးသေးဘူး။အဖွားကြီးကသူ့ရဲ့အကြောများထောင်ထနေတဲ့လက်တော်ကြီးကိုကပြလိုက်ပြီ။အဖွားမင်းကိုလကားပေးရလေဘလောက်နဲ့ရောင်းမယ်ပြောလို့လဲကျွန်ုပ်ကကြောင်အန်းသွားပြီးသူကန်းပေးလာတဲ့မှန်ကြီးတစ်ချက်ကိုယူလိုက်မိတယ်ကဲဒီမှန်ကြီးကိုလူလေးတေချာသိမ်းရမယ်ဘသူ့မှာမရောင်းရအောင်တော့ကြားလားကျွန်ုပ်ကထိုးပွားပြောသမျှကိုခေါင်းညိတ်နေမိတယ်သူပေးလိုက်တဲ့မှန်ကြီးကိုပိုက်ကလေကားတက်ကလေးအတိုင်းပြန်ဆင်းလာခဲ့တယ်ကျွန်ုပ်အားချင်းဆိုခဲ့ပြီးမလာတဲ့ရည်စုထွေးကိုလည်းစိတ်ဆိုးနေမိတယ်ကျွန်ုပ်ကထိုးပွားပေးလိုက်တဲ့မှန်ချက်ကြီးဆိုတဲ့အရာကိုကြည့်ဖို့သူမမပတ်ထားတဲ့အဝတ်အစားကိုဖယ်လိုက်တယ်။ဟင်မှန်လို့သာပြောတာမှန်လဲမဟုတ်ဘူးတက်သားပြင်ကြည့်ပါလား။အဖွားပြလိုက်တဲ့အရာကမှန်ကြီးတစ်ချက်မဟုတ်ဘူး။တက်သားကိုနောက်ထပ်တက်သားပြင်ပေါင်းကွက်ထားကအထဲမှာတက်သားပြင်ကိုမှန်တစ်ချက်လို့ပြောင်းလဲနေအောင်တက်ဆေးတုတ်ထားတယ်။ဒီတက်သားမှန်ကြီးကိုဘာလို့လုံးဝမရောင်းရဘူးပြောနေသေးရလဲမသိဘူး။အလကားပေးရအောင်ဘယ်သူမှယူမဲ့ပုံမပေါက်ပါဘူး။ကျွန်တော်တကူတဲ့အဲ့ဒါလိုတွေ့ပြီးထိုမှန်ကိုပိုင်ရှင်ဖွားစီကိုပြန်အပ်ဖို့လှေကားတဲ့အတိုင်းပြန်တက်သွားလိုက်တယ်။လေကားတဲ့ဆုံးကိုရောက်တော့ရှေးဟောင်းပစ္စည်းလာရောက်တဲ့အဖွားကိုမတွေ့ရတော့ဘူး။အနီးမှာလက်ကောက်များဆွဲကြိုးများရောင်းသူမိလိုက်တဲ့အခါရှေးဟောင်းပစ္စည်းလာရောက်တဲ့အဖွားမရှိကြောင်း
တကားမှမမြင်ဘူးကြောင်းပြောတယ်ကျွန်ုပ်ကယုံရခက်မယုံရခက်ဖြင့်ကျွန်ုပ်ကိုတသားမှန်ကြီးပြေးလိုက်တဲ့အဖွားကိုလိုက်ရှာနေမိပါတော့တယ်ကျွန်ုပ်ကရှာမတွေ့တော့တဲ့အဆုံးမှာထိုမှန်ကြီးကိုဝက်စားဖြင့်ပြန်ပတ်ကလေကားတဲ့အတိုင်းပြန်ဆင်းပြီးအိမ်ကိုပြန်လာခဲ့တယ်ကျွန်ုပ်ကထိုမှန်ကြီးကိုစောင်းအဟောင်းများထည့်ထားတဲ့ဗီဒီယိုတွေကိုထည့်ထားလိုက်တယ်ရှင်မိုးချိုးပြီးနေလဲစားနဲ့ညစာအတွက်ထမင်းအုပ်ကိုတကားနဲ့တည်ထားလိုက်တယ်။ည9နာရီခန့်မှာထမင်းစားပြားရှိခိုးပြီးမပီးသေးတဲ့ဆရာတာတီစောင်းကိုဆက်ဖက်လိုက်တယ်။ထို့စဲမိဖို့ကံဘီဇံဘတ်မှာရေးချတန်ကြားလို့။ဩငါနဲ့ရေးပိတ်ဖို့မိနေပြန်ပြီ။ကျွန်ုပ်တကူတဲ့ရေရွတ်လိုက်ပြီးတော့မိဖို့ကံနဲ့ကိုဝင်လိုက်တယ်။ဟိုက်ဖို့တော့ကျွန်ုပ်ဖျားတားမိတယ်။အချောင်းမှာကျွန်ုပ်ကိုကြောပြီးကရေးပိုက်ကောင်းဖွင့်နေတဲ့မိန်းကလေးတယောက်ကိုတွေ့ရတာကြောင့်ဖြစ်ပါတယ်။ဘာတူလဲပါကိစ္စငိုင်းနေအခွင့်မရှိဘဲနဲ့ဝင်လာရရလဲကျွန်ုပ်ကမန်ပပါနဲ့ပြောလိုက်တယ်ထိုကကျွန်ုပ်ကိုကြောပေးရက်နေတယ်မိန်းကလေးကကျွန်ုပ်ဘက်ကိုလှည့်လာကကိုစောကကိုကျမလေးမမမေဘူးလားဟဲ့နင်းကဟုတ်တယ်လေငါရေစုထွေးလေနင်းငိုင်းနေဘလို့ဝင်လာလဲရှင်မဲကျမခေါ်လာလေဗျာမပြနဲ့ကျမတကယ်ပြောနေတာနေလေချင်းထားတာနင်းမမလာတာလေဘလို့လို့ငါခေါ်လာရမှာလဲရှင်မဲကျမခေါ်လာတာလေမယုံဘူးလားကျွန်တော်ရဲ့စိတ်ထဲမှာဒီမင်းကလေးယူများသွားပြီလားလို့ထင်မိတယ်။ရှင်ကျမကိုယူနေပြီလို့ထင်နေရမလား။ဟင်။နင်ငါတွေးနေတာကိုသိတယ်ဟုတ်လား။နင်အတွေးမှမဟုတ်ဘူးလူတိုင်းရဲ့စိတ်ကိုငါဖတ်နိုင်တယ်။ငါတကယ်မင်းမင်တော့နင်ငါအိမ်ကိုဘလို့လို့ရောက်နေရလဲ။ရှင်။နေလျာကျမအိမ်ကိုယူသွားရလေ။အဲ့တော့ကျမလည်းကျမရှိရဲ့အိမ်နေရာကိုလိုက်ရတာပေါ့။ဘာ။နင်အိမ်ကိုငါယူသွားတယ်ဟုတ်လား။တော်စမ်းမှာကွာ။အိမ်ကိုငါဘလို့လို့ယူလို့ရမှာလဲ။ရှင်နေလေတော့ကအဖွားပေးတဲ့မှန်ချက်ကြီးကိုယူခဲ့တယ်မလားယူတယ်လေဒါနဲ့နင်ဘလို့လို့သိနေရလဲသိရပေါ့ငါပဲအဲ့ဒီအဖွားကိုမှန်ကြီးနဲ့စီကိုပေးဖို့ခိုင်းလိုက်တာဟင်မှန်ကြီးအဲ့ဒီမှန်ကြီးနဲ့နင်နဲ့ဘလို့ပတ်သက်လို့လဲငါယူကျင်နေပြီနော်ငါကအဲ့ဒီမှန်ထဲမှာနေရလေကျွန်ုပ်ကအံ့ဩလုံးလို့အနောက်ကိုဖင်တိုင်လေးကြာသွားတယ်သူမကကျွန်ုပ်ကိုကြည့်ပြီးပြုံးနေတယ်သူမရဲ့အပြုံးများရဲ့နောက်ွယ်မှာကအမိဖော်မရတဲ့နာကြီးချက်တို့ရှိနေတယ်ဒါဆိုနင်ကဟုတ်တယ်ငါကနင်းထင်ထားတယ်လို့လူမဟုတ်ဘူးနဲ့တည်းပြကျွန်ုပ်ကယူကြောင်ကြောင်နိုင်လာတဲ့သူမရဲ့ဇကားတွေကြောင့်ဇောကြီးတွေပြန်လာတယ်ကျသိန်းစိမ်းများကလည်းတပြန်ပြန်ထကထိုသူမကိုကြောက်လန့်နေမိတယ်ဟင်နင်းနင်းငါ့အိမ်ထဲကထွက်သွားအခုချက်ချင်းထွက်သွားမတော်ဘူးငါ့ကိုတတ်ခဲ့တဲ့လူတွေကိုပြန်မတတ်ရမချင်းငါဒီအိမ်ကနေတပွားမှမခွာဘူးငါ့ကိုတတ်ဖို့ကြံစီခဲ့တဲ့အထင်မှာနင်းလဲပါခဲ့လို့နင်းကကူညီရမယ်နင်းလျှောက်ပြောမနေနဲ့ငါလူမပြောနဲ့အကောင်ပလောင်သေးလေးတွေအောင်တက်ခဲ့ဘူးတာမဟုတ်ဘူးအေးပေါ့နင်တော့ဘယ်မှတ်မိပါမလဲအတက်ခံရတဲ့လူကဒီအကြောင်းကိုဘယ်တော့မှမမိဘူးဟဲ့ကျွန်ုပ်ကထိုတရေမကလူသက်သမားလို့ရိုးစွန်နေလို့ဒေါသငယ်ထိတ်ကိုရောက်လာတယ်မင်းကွာငါမင်းကိုမင်းမကောင်းလို့ထင်ခဲ့မိတာငါမှားတာပဲငါမင်းကိုမတက်မိခင်နင်ငါ့ရင်ထဲထွက်သွားတော့ရှင့်ကိုပြောပြပေးလေငါတက်ခဲ့တဲ့လူတွေကိုပြန်မတက်မရချင်းငါမတော်နိုင်ဘူးလို့ငါ့ကိုအဆိုးမဆိုးနဲ့ကျွန်ုပ်ကဒေါသလွန်ထွက်သွားပြီအနာမတသားတော့ကိုကောက်ယူကသူမကိုရိုက်ရင်ရွှေလိုက်တယ်။ထူးဆန်းစွာပဲကျွန်ုပ်ရဲ့လက်တွေကမြောက်လို့မရပဲတယောက်ယောက်ကဖမ်းဆုပ်နေတယ်လို့ခန်းစားလိုက်ရတယ်။နင်ငါ့ကိုတတ်လို့မရတယ်လို့မောင်းထုတ်လို့လည်းမရဘူးနော်သိဖို့။နင်တရေပါမဝနဲ့နော်တရင်ပါကြီး။ငါတရေပါဝတာမဟုတ်ဘူး။ငါတခုပြောမယ်နင်ငါ့ကိုကူညီရင်ငါနင့်ကိုမတက်ပဲလွတ်ပေးမယ်။ဒါပေမဲ့ငါဒီအိမ်မှာရှိနေသေးဆိုတာနင်ဘသူ့မှာအတိမပေးရဘူး။မဟုတ်ရင်နင်လည်းတည်ရမယ်။ငါမကူညီနိုင်ဘူး။လူတက်တရခံနဲ့ငါမပါနိုင်ဘူး။နင်မတော်ရင်ငါအဆိုးမဆိုးနဲ့နော်။ကျွန်ုပ်ကမျက်လုံးမိတ်လိုက်ပြီးတော့ရသမျှဖျားစာကိုရွတ်နေလိုက်တယ်။နင်ရွတ်နေလေအလကားပဲငါ့ပေါ်အကျိုးတရားမှုမရှိဘူး။သူမအဲ့ဒါလို့ပြောရင်လည်းသူမရဲ့လှပါနေတဲ့မျက်နာကခက်ထန်သွားပြီ။မျက်လုံးများပြူးလာကလက်သေးများလည်းရှည်ထွက်လာခဲ့တယ်။ကျွန်ုပ်ကကြောက်လန့်စွာဖြင့်ထွက်ပြေးမယ်အလို့သူမရဲ့တံမာတဲ့လက်ဖြင့်ကျွန်ုပ်ရဲ့လက်ကုပ်ကိုကင်ဆွဲလိုက်ပြီးအပေါ်ကိုမြောက်တက်ကအောက်ကိုရှင်ပြင်းစွာပစ်ချလိုက်ပါရယ်။ကျွန်ုပ်ကထိုမြသာအတန်ထွက်နိုင်ပြီးနာကျင်နှုန်းတို့ကောက်ကွေးစွာလူလိတ်နေရတယ်။ထို့နောက်သူမကခါထောက်ပြီးကျွန်ုပ်ကိုငုံကြည့်ကဒီမှာမင်းနန္ဒမင်းကောက်ပြန်အာခံမနေနဲ့ဒီထက်ပိုမနာခြင်းငါပြောတဲ့အတိုင်းလုပ်မလုပ်ဘူးငါနာမည်စောကူကိုမင်းနန္ဒမဟုတ်ဘူးကျွန်ုပ်ပြန်ခံပြောလိုက်တဲ့အခါတရေမကဒေါသပူထွက်သွားပြီးကျွန်ုပ်ကိုခြေဖြစ်ခံလိုက်တယ်။ကျွန်ုပ်ကအိမ်တောက်ကိုလွင့်ဆင်သွားပြီးပါဇက်မလည်းသွေးစာတွေထွက်လာခဲ့တယ်တရေမကကျွန်ုပ်စီကိုရှက်တိုက်လွင့်လာပြီးကျွန်ုပ်ရဲ့လေကုတ်ကိုတရုတ်တိုက်ဆွဲယူကမှန်ချက်တင်ထားတဲ့ဘီရိုဟောင်းစီကိုဆွဲခေါ်သွားတယ်။ဖွင့်စမ်းအဲ့ဒီဟာမှန်ချက်ကိုယူလိုက်ကျွန်ုပ်ကပေးကက်ကက်လုပ်နေလို့
သူမကချွန်ထက်တဲ့လက်သေးရှိကြီးများကိုအားပြုပြီးကျွန်ုပ်ရဲ့ပခုံးကိုဆုပ်ကိုင်လိုက်ပါတယ်။သူမရဲ့ချွန်ထက်တဲ့လက်သေးတွေကကျွန်ုပ်ရဲ့အသားစာတွေကိုတိုးဝင်သွားပြီးနာကျင်မှုနဲ့အတူပခုံးမှာသွေးစာတွေကအင်ကြီးအပြင်ဘက်ကိုစိမ့်ထွက်လာတယ်။ဖွင့်ပြီးတော့မှန်ချက်ကိုယူလို့ငါပြောနေရလေဖွင့်စမ်း။ကျွန်ုပ်ကနာကျင်မှုဒဏ်တွေကြောင့်သူမအမိန့်ကိုမလွန်ဆန်ရဲပဲ။ဗီဒီယိုတကားကိုဖွင့်ကထဲမှာအဝတ်စာအဖြူနဲ့ပတ်ထားတဲ့တက်သားမှန်ကြီးကိုထုတ်ယူလိုက်ပါတယ်။တောင်းမှကတ်လိုက်သူမပြောတဲ့အတိုင်းတောင်းတနေရမှာထောင်းလိုက်တယ်။သူမကမျက်စိစုံမိတ်လိုက်ပြီးဂါရာတစ်ခုကိုတိုးတိုးရွတ်ဆိုလိုက်တယ်။ထိုအခါတက်သားမှန်ချက်ကြီးကအယောင်လှက်သွားပြီးအချိန်မှရွာတရွာကိုတွေ့လိုက်တယ်။ထို့နောက်တနေရောင်ပြောင်းသွားပြီးဟော်နန်းဆောင်လိုအိမ်ကြီးကိုတွေ့လိုက်ရတယ်။ကျွန်ုပ်ကမှန်ကြီးမှတွေ့ရတဲ့အရာတွေကိုကြည့်ပြီးလွမ်းတလူလူဆွေးတလူလူခန်းစားချက်ကိုခန်းစားလိုက်ရတယ်။အဲဒီနောက်ထိုနန်းဆောင်ထဲမှာရှေးခေတ်စော်ဘွားအဝတ်စားတွေကိုဝတ်ဆင်ထားတဲ့လူတစုကိုတွေ့လိုက်ရပါတယ်။ထိုနေ့တူထိုစော်ဘွားအနီးထံပါမှာအခါစားရဲ့အချွေရများနဲ့စော်ဘွားရဲ့မိဖုရားလူထရန်သူကိုပါတွေ့လိုက်ရပါတယ်။ထိုမိဖုရားရဲ့နောက်ပါမှာကနောက်ထပ်ကိုလှုပ်တော်မိဖုရားငယ်တစ်ပါးကိုတွေ့လိုက်ရတယ်။ထိုကကျွန်တော်ရဲ့စိတ်ထဲမှာထိုမိဖုရားငယ်ကိုမြင်မှုတလို့ခံစားရတယ်။ထိုလူစုတို့ရဲ့အစွန်ထံပါမှာတော့ဗလာတောင်းတောင်းနဲ့စောင်းသားကိုကင်ထားတဲ့စစ်သူရဲ့တအူးကိုမြင်တွေ့ရပါတယ်။ထိုစစ်သူရဲကိုမြင်လိုက်တာနဲ့ကျွန်ုပ်ကဆွေးတလို့ဖြစ်သွားပြီးတော့မျက်ရည်စာတွေစုတ်တက်လာခဲ့တယ်။ကျွန်ုပ်ကထိုစစ်သူရဲကိုမြင်လိုက်တာနဲ့စိတ်ထဲမှာဝမ်းနည်းလာတယ်လို့ဖြစ်လာတယ်။တက်သားမှန်ချက်ကြီးကိုဆက်ကြည့်လိုက်ရာမှန်ထဲမှာရှေးခေတ်စော်ဘွားများဆံမြန်းနဲ့ဟော်နန်းဆောင်ကြီးကိုတွေ့ရပါတော့တယ်။ထိုနန်းဆောင်များအတွင်မှာစော်ဘွားကြီးနဲ့အတူမိဖုရားနှစ်ပါးအား၎င်းအကြံပေးရာရှိမူကြီးမယားများကို၎င်းတွေ့ရတယ်။ထိုလူတို့ရဲ့မျက်နှာမူရာတွေကတစုံတစ်ခုကိုစိုးရိမ်နေစိတ်များအတင်းသားပေါ်လျက်ရှိပါတယ်။မူကြီးမယားတို့ကစော်ဘွားကြီးကိုတစုံတစ်ခုရှောက်တင်နေကြတယ်။ထိုစော်ဘွားကြီးရှောက်တင်တဲ့ဇကားတွေကကျွန်ုပ်ရဲ့စိတ်ထဲမှာအလိုလိုသိနေတယ်။ထိုဇကားမှာစော်ဘွားကြီးရဲ့လက်အောက်ခံပြည်နယ်တစ်ခုမှာတပုံနေထားကြတောင်းကျန်းလျက်ရှိကြအောင်ထိုလက်အောက်ခံနိုင်ငံမှာတောင်းကျန်းသူတွေကိုစော်ဘွားကြီးကိုယ်တိုင်တွားရောက်နှိမ်နင်းပါမှငြိမ်သက်အေးချမ်းမဲ့သဘောရှိကြောင်းရှောက်တင်ခြင်းဖြစ်တယ်။စော်ဘွားကြီးကမိဖုရားကြီးလိုထရသူဘက်ကိုလှည့်ပြီးအရှိကဲဘလို့ရှိစားဆိုတဲ့သဘောနဲ့မင်းငော်တယ်။မိဖုရားကြီးကဘေးမှာရက်လျက်အခါစားနေတဲ့စစ်သူရဲကိုကြည့်ပြီးမျက်နှာပြန်လှည့်လာကစော်ဘွားကြီးကိုပြန်လျှောက်တင်ပါတယ်။သူစကားမှာစော်ဘွားကြီးကိုတပုံများထကြွတောင်းကျက်နေတဲ့လောက်ခံပြင်းနေကိုတွားရောက်နှိမ်နှင်းခိုင်းတဲ့စကားဖြစ်ကြောင်းကျွန်ုပ်စိတ်ကလုံလုံသိနေတယ်။မိဖုရားကြီးမှာအကြံစီတစ်ခုခုရှိပုံရတယ်။လက်ဝဲတော်မှာကားစားလျက်ရှိတဲ့မိဖုရားငယ်ကစော်ဘွားကြီးကိုကြည့်ပြီးအမျိုးမည်မသိတဲ့စိုးရိမ်စိတ်တွေဝင်လျက်ရှိပါတယ်။ထိုမိဖုရားငယ်ရဲ့ရုပ်ရည်တွင်ပြင်တို့ကကျွန်ုပ်ရဲ့ပခုံးကိုဆုပ်ကိုင်ထားတယ်။တရဲမကြီးနဲ့တပုံစံတည်းဖြစ်နေတာကိုအံ့ဩစွာတွေ့ရတယ်။ကျွန်ုပ်ကတရဲမကိုနောက်ပြန်လှည့်ကြည့်လိုက်ရာတရဲမရဲ့ပုံစံကအတိတ်ကြောင်းကိုပြန်လည်သတိရနေပုံအထင်သာပေါ်နေတယ်။ကျွန်ုပ်ကမှန်ကြီးဘက်ကိုမျက်နှာပြန်လှည့်လိုက်ပြီးထိုမှန်ထဲမှာကြောင်းရာတွေကိုစိတ်ဝင်စားစွာပြန်ကြည့်နေလိုက်ပါတော့တယ်။ထိုအခါဆော့ဆော့ကပုံရိပ်များမပေါ်တော့ဘဲတခြားပုံရိပ်တွေထပ်မံပေါ်လာတယ်။မိဖုရားကြီးနဲ့ငယ်ကျွန်စစ်သူရဲ့မင်းနန္ဒတို့ဖောက်လဲဖောက်ပြန်လုပ်နေတာကိုမြင်တွေ့ရတယ်။ထိုချိန်ဟာစော်ဘွားကြီးတခြားပြည်နယ်ကိုတပုံနှိမ်နှင်းရန်သွားနေတဲ့အချိန်ဖြစ်တယ်။မိဖုရားကြီးဟာစော်ဘွားကြီးမရှိတဲ့အချိန်ကိုအခွင့်ကောင်းယူကာငယ်ကျွန်ကြီးတစ်ဖြစ်လေငယ်ချစ်ဦးမင်းနန္ဒနဲ့ဖောက်လဲဖောက်ပြန်လုပ်နေကြတယ်။မိဖုရားငယ်ကမိဖုရားကြီးနဲ့စစ်သူရဲ့မင်းနန္ဒအကြောင်းကိုသိလေပြီးဖြစ်ရာပို့ပြီးတော့တေးကြစီရန်မိဖုရားကြီးရဲ့နန်းဆောင်ကိုတိတ်တဆိတ်သွားရောက်စုံစမ်းတယ်။မိဖုရားငယ်ကနန်းဆောင်တွင်ကိုတိတ်တဆိတ်ဝင်ကအရေးချေကြည့်နေစဉ်မိဖုရားကြီးရဲ့ရန်ရွှေတော်ကြီးတယောက်နဲ့ပတ်ပင်တိုးမိရဲ့ထိုရန်ရွှေတော်ကြီးကရုပ်ဖြက်လာတဲ့မိဖုရားငယ်ကိုမြင်တော့တကိုးဝင်တဲ့အထင်နဲ့အတန်ကျဲကြီးနဲ့အော်ဟစ်တယ်ထိုရန်ရွှေတော်ရဲ့အော်တန်ကြောင့်နန်းဆောင်ပြန်ဘက်မှာရဲမင်းတွေကချက်ချင်းပဲနန်းဆောင်တွင်ကိုဝင်ရောက်လာပြီးမိဖုရားငယ်ကိုဖမ်းချုပ်ထားလိုက်တယ်စူညံလာတဲ့အတန်တွေကြောင့်အိတ်ဆောင်ထဲမှာမိဖုရားကြီးနဲ့ငယ်ကျွန်စစ်သူရဲ့မင်းနန္ဒာတို့ထွက်လာစုညံလာတဲ့အတန်တွေကြောင့်အိဆောင်ထဲမှာမိဖုရားကြီးနဲ့ငယ်ကျွန်စစ်သူရဲ့မင်းနန္ဒတို့ထွက်လာပြီးမိဖုရားငယ်ရဲ့မျက်နှာကိုဖုံးအုပ်ထားတဲ့အဝတ်စာတွေကိုဖယ်ရှားလိုက်တယ်။မိဖုရားကြီးရဲ့မျက်နှာကတဲမာသွားပြီးမိဖုရားငယ်ရဲ့ပါးနှစ်ဖက်တို့ကိုဆိတ်ရှိလက်ရှိရိုက်ချပြလိုက်တယ်။မိဖုရားငယ်ရဲ့နှကန်းတောင်စုံမှာသွေးစာတွေစီကြလျက်ရှိပါတယ်။မိဖုရားကြီးကသူ့နဲ့စစ်သူရဲ့အခြေအနေကိုမိဖုရားငယ်မြင်သွားလို့စိုးရိမ်လျက်ရှိတယ်။မိဖုရားကြီးကစစ်သူရဲ့အနာကိုသွားကစကားတချို့ပြောတယ်ထိုစကားမှာမိဖုရားငယ်ကိုကွံ့မြဲရန်ဖြစ်ကြောင်းကျွန်ုပ်စိတ်ကလူလူသိနေတယ်ထိုအခါစစ်သူရဲဟာမိဖုရားငယ်ကိုဆွဲခေါ်သွားရန်
ရှမနီယာကိုမိတ်ပေးတယ်။ရှမနီယာတို့ကမိဖုရားငယ်ကိုမညာမတားနဲ့တရွတ်တိုက်ဆွဲခေါ်သွားတယ်။မိဖုရားကြီးနဲ့ငယ်ကျွန်စစ်သူရဲတို့နှစ်ဦးကခြေနဲ့သောမျက်နှာထားဖြင့်အဝိမယဝစင်ကမင်းသမီးငယ်ကိုဆွဲခေါ်သွားတဲ့နောက်ကိုလိုက်လာကြတယ်။လာရောက်နေပျောက်တိပျောက်ကြားကြနေတဲ့တောကြီးထဲမှာလူတစုတို့ကလျင်မြန်စွာလှုပ်ရှားသွားလာနေကြတယ်။သူတို့ဥတီယာနီယာကလူသက်ကုန်းဘက်ကိုပြစ်ကြောင်ကျွန်ုပ်စိတ်ကအလိုလိုသိနေတယ်။လူသက်ကုန်းကိုရောက်တဲ့အခါသူတို့ကဖမ်းခေါ်လာတဲ့မိန်းကလေးငယ်ကိုကန်းခေါ်လူသက်စင်မှာလက်နောက်ပြန်ချီထားလိုက်တယ်။သူတို့ကမိတော့ကိုထုံညိကထိုထဲမှာပါလာတဲ့သူတယောက်ကအစီရင်တစ်ခုကိုပြုတ်လုံနေပါတယ်။ပြီးနောက်ထိုအစီရင်ကိုလက်နောက်ပြန်ချီထားတဲ့ကောင်မလေးရှင်မှာချထားလိုက်တယ်။ထိုလူတစုကလုံခြုံတဲ့နေရာမှာနေရာယူလိုက်ပြီးမိန်းကလေးငယ်ရဲ့အခြေအနေကိုစောင့်ကြည့်နေကြတယ်။မိန်းကလေးငယ်ကကြောက်လန့်စိတ်တွေနဲ့မိုးရိုအဟစ်နေတယ်။ညမောင်သူကတစားတစားဖုံးလန့်လာပြီးပတ်ဝန်းကျင်မှာညပိုးကောင်တို့ရဲ့အော်တန်စီစီတွေဟိုမဒီမှာထွက်ပေါ်လာခဲ့တယ်။တောခွေတွေကတောဘက်မှတက်လာကသူ့တက်ကုန်းတင်းနှိုင်းကိုစားရှာရန်လာခဲ့ကြတယ်။သူတို့ကအတိုင်းတစ်ခုမှချီထားတယ်။လူကိုမြင်တော့အစာငန်းကတကောင်နဲ့တကောင်မှန်းပြီးနေကြတယ်။ထို့ထဲမှာတကောင်တော်ခွေးကညီမအသားတော်တစ်ခုကိုကန့်ချီကအငမ်းမရစားတောင်းနေတယ်။တခြားသောတောခွေးတွေကလည်းထိုနေ့တူအသားတော်တွေကိုကြိုက်ချီစားတောက်နေကြတယ်။ခြိတားခံရတဲ့မိန်းကလေးကသူ့အားတောခွေးတို့အန္တရာယ်ပြုတာမှမဟုတ်ဘူးလို့ထင်မှတ်ကလက်တစ်ပတ်စီမှာခြိထားတဲ့ကျိုးတို့မှလွတ်ရန်အတင်းရုန်းကန်နေတယ်။အသားတွေစားထားတဲ့ခွေးတွေကမျက်လုံးတွေနီးရဲလာပြီးတရေတစ်ပတ်စီးနေတယ်လို့တကောင်နဲ့တကောင်မှန်းဖီးနေကြပါတယ်။ထို့နောက်တိုင်မှခြိထားတဲ့မိဖုရားငယ်ကိုအတင်းလူရဲစားတောက်နေကြတယ်။မိဖုရားငယ်ကငရဲကြတယ်လို့ပြင်းစွာသောနာကျင်မှုဝေဒနာကိုခံစားရတယ်။တော်ခွေးတို့ရဲ့ကြိုက်ဆွဲစားတောက်ခြင်းကိုခံနေရတယ်။မိဖုရားကြီးနဲ့လူတစုတို့ကမိဖုရားငယ်ရဲ့အဖြစ်ကိုကြည့်ကအားရချင်းနဲ့လျက်ရှိပါတယ်။မိဖုရားငယ်ကနာကျင်မှုဝေဒနာကိုခံစားလျက်ဆန္ဒတစ်ခုကိုတောင်းဆိုပြုလိုက်တယ်။မိမိသေလွန်ပြီးတော့မိမိရဲ့အတ္တဝိညာဉ်ဟာဖြစ်ပျက်သမျှအရာရာတိုင်းကိုပြန်လည်မှတ်မိရပါလို့ဤလို့ဆုတောင်းရင်နောက်ဆုံးထွက်သက်မှာလင်းတော်မှာစောပွားကြည့်ရှိရအရက်ကိုမျက်နှာမှုလျက်နှိပ်ရဆန်တော်မူတယ်။မိဖုရားငယ်ရဲ့ရုပ်အလောင်းကမြင်ရစရာပဲမရှိတော့ပါဘူး။တောခွေးတို့ရဲ့ဆွဲစားခြင်းကိုခံရလို့အသားစာတွေမရှိတော့ပဲအယိုးပြိုင်ပြိုင်လို့သာကြံခဲ့တယ်။ထိုအခါမိဖုရားကြီးနဲ့လူတစုတို့ကမိဖုရားငယ်ရဲ့အပါမှာလာလျက်တောခွေးတွေကိုမောင်းထုတ်ပါတယ်။မိဖုရားကြီးနဲ့အတူပါလာတဲ့လူတစ်ယောက်ကမိဖုရားငယ်ရဲ့အသားစာနှင်းငယ်ခြေသက်လက်သေးနဲ့သပင်တွေကိုယူကတင်းစီထားပါတယ်။မိုးလေလင်းလို့ပဲဖြစ်တာကြောင့်ထိုလူတစုတို့ကဟော်နန်းရှီယာကိုဟန်မပြတ်ပြန်လာကြတယ်။မိဖုရားကြီးနဲ့တူပါလာတဲ့ဆရာလို့ထင်ရတဲ့မုတ်စိတ်ကျင်းဆွေးတဲ့လူတစ်ယောက်ကမိမိတတ်တဲ့ပညာနဲ့တသားမှန်ကြီးတစ်ချက်ကိုခိုင်ခံ့လှပစွာပြုလုပ်လျက်ရှိပါတယ်။ထိုမှန်ကြီးကိုကျိတ်သားနဲ့ပုံသွင်းထားတယ်။ထိုကျိတ်သားထဲမှာမိဖုရားငယ်ရဲ့ခန္ဓာကိုယ်အပိုင်းအစတချို့တို့ကိုရောကျိတ်ထားတယ်။ထိုလူကကျိတ်သားမှန်ကိုလှပစွာပုံသွင်းပြီးနောက်ကျောဘက်မှာဂါရာတချို့ကိုထည့်သွင်းရေးထားလိုက်ပါတယ်။ပြီးတော့သစ်ဆေးအားသုံးကထူပိန်းစွာလိမ့်ထားလိုက်တယ်။ထိုနေ့မှစပြီးတော့နန်းဆောင်ထဲမှာမှန်ချက်ထဲမှာမိဖုရားငယ်ဘဝကအကျဉ်းချခြင်းခံရပါတော့တယ်။မန်နေကအเจ้าယာရီကထိုးမြတာဖြစ်ပြီးထိုအเจ้าယာရီကမိဖုရားငယ်ရဲ့မှတ်ညံတချို့ဖြစ်တယ်။ကျွန်ုပ်ကမှန်ထဲမှာအเจ้าယာရီကိုကြည့်ပြီးတော့တရေမဘက်ကိုလှဲ့ကလင်းစင်းခံပြလိုက်တယ်။အတိတ်ဘဝမှာအမားရီကိုပြန်လဲပေးဆက်လို့တဲ့သဘောဖြစ်တယ်။ထိုအခါတရေမကဒါလောက်လွယ်လွယ်သိရမယ်ထင်နေသလားမင်းနန္ဒ။ငါမင်းကိုလွယ်လွယ်နဲ့မသိခိုင်းသေးဘူး။မင်းနဲ့မိဖုရားကြီးရဲ့အပေါင်းပါတွေအားလုံးတည်ပြီးမှမင်းတည်ရမှာဒီလာမယ့်လာပြည့်ညမှာမင်းတို့ရဲ့အပြစ်ကြွေးတွေပြန်လည်ပေးဆက်ရမယ်တရေမကအဲ့လိုပြောရင်ကျွန်ုပ်ရဲ့ကိုယ်ထဲကိုဝင်လိုက်တယ်အစာပိုင်းမှာကျွန်ုပ်ရဲ့အသေးစိတ်တွေအနည်းငယ်ရှိနေသေးတယ်နောက်ပိုင်းမှာတော့ကျွန်ုပ်ကဘာကိုမှသိနိုင်စွမ်းမရှိတော့ပါဘူးလူတစ်ယောက်ကမှန်ကြီးတစ်ချက်ကိုကိုင်းလျက်လမ်းလေကောင်မှာအော်ရဲတောင်းကြနေတယ်တက်ဆိုင်သူတို့ကအမျိုးမျိုးတားပေမဲ့မရပါဘူးတခုတော့လာပြည့်ညမှာထိုမှန်ချက်ကြီးကိုင်းထားတဲ့လူတစ်ယောက်ကမျိုးရဲ့လူချမ်းသာစရင်ဝင်နေတတိမကြီးတဦးရဲ့အိမ်ကိုဝင်သွားတယ်။ခဏကြာမှတရင်လုံးမှောင်မိုက်သွားပြီးနာကျင်အော်ကြီးတန်တွေတဆက်တည်းထွက်ပေါ်လာတယ်။လာပြညာကထိုးအော်တန်တို့ပြည့်ကြီးတန်သွားတယ်။အနောက်ပိုင်းမှာတော့ထိုးအော်တန်ကြားတဲ့အိမ်မှာလူစုလူဝေးဖြစ်နေလို့တွားရောက်ချစ်ရှုကြရာတတိမနဲ့အတူချမ်းဆောင်ကြီးများအပါမိသားစုတစ်ခုလုံးအသက်ခံရတယ်။နှလုံးငယ်သူတွေကထိုးရုပ်အလောင်းတွေကိုကြည့်ဝင်မှာမဟုတ်ပါဘူး။ဘာကြောင့်လဲဆိုတော့ထိုးသေးဆုံးသွားတဲ့လူတစုတို့ကအသားစားလို့စိုးစစ်မြမရှိပဲတွေးတွေနဲ့ချင်းချင်းနီနီတဲ့အယိုးစုသာကြံခဲ့တာကြောင့်ဖြစ်ပါတယ် CCTV မှတ်တမ်းတို့အရလူတက်တရခံကမှန်ချက်ကြီးကင်ထားတဲ့လူလက်ပိုင်းတယောက်ဖြစ်ကြောင်းသိရလို့တာဝန်ရှိသူတွေထိုးလူကိုဖမ်းဆီးလိုက်တယ်ထို
ထိုလူဟာငိုလိုက်ရေလိုက်နဲ့စိတ်မနှံ့သူတစ်ယောက်ဖြစ်သွားပြီ။တရဲတို့ရဲ့စိတ်ချိုင်းဖန်ဆာခြင်းကိုခံနေရတယ်လို့ထိုလူကိုယ်တိုင်သာသိရတယ်။တဆုမရှိရှာတဲ့ထိုသူယူကအယူထောင်တွင်းမှာပဲခေါင်းကွက်လျက်တည်ဆုံနေအောင်တွေ့ရတယ်။ထို့အတူဘဲကလာမမသိတဲ့သွေးဆုံနေတဲ့တက်သားမှန်ချက်ကြီးလည်းထူးဆန်းစွာတွေ့ရတယ်။ထိုမှန်ချက်ကြီးကထိုသူယူကိုဖမ်းဆီးစဉ်ကစခန်းမှုကိုယ်တိုင်သိမ်းဆီးခဲ့တဲ့ဖြစ်စီဖြစ်ပါတယ်။အချုပ်ခန်းတွင်ဘယ်လိုပဲပုံရောက်နေတဲ့လေကိုဘယ်သူမှမသိနိုင်ပါဘူး။ထိုမှန်ကြီးအထဲမှာတော့မိဖုရားငယ်နဲ့အတူအတိတ်ဘဝကသူမကိုတတ်ခဲ့တဲ့လူတက်တရခန့်တို့ကိုမိဖုရားငယ်ကိုယ်တိုင်ပိတ်လောင်လိုက်တာကိုဘယ်သူမှမသိနိုင်တော့ပါဘူး။ထိုမှန်ချက်ကြီးကိုလည်းအမည်မသိအဖွားတို့ကလာရောက်ယူဆောင်သွားတယ်။ထိုဖွားကြီးကမှန်ချက်အားယူဆောင်လာတဲ့အဖွားကြီးပင်ဖြစ်ပါတော့တယ်။ပရိသတ်များရှင်၊နောက်ရက်တွေမှာလည်းကျမတို့ရဲ့ channel ကနေဇလန်းကောင်းများစွာကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်။အခုလိုမျိုးအားပေးနားဆင်တဲ့အတွက်လည်းကျေးဇူးများကြီးတင်ပါတယ်ရှင်။